ထမြောင်အကျန်ခန်းစလေးမှာဣသရေလလူမျိုးတွေဟာခါနန်ပြည်ကိုပြန်လာတဲ့လမ်းမှာရှင်မပင်လဲနတ်မယန်သူလမ်းမရှိတော့တဲ့ခါမှာဖျားသခင်ကမင်းတို့ညီဝတ်စွာနေကြပါလို့ပြောပြီးတော့မှဖာရောစစ်တပ်ကြီးကိုစီးတားထားလိုက်တယ်ပြီးရင်ပင်လဲတဲ့ကနေလမ်းကိုဖြစ်စေတယ်ထိုပြဿနာအပြင်ဖျားသခင်ဘုံထင်ရှားလာတယ်ဆိုတာတွေ့ရပါတယ်ဒါကြောင့်တင်ဘုရားမှာရှစ်တုံးမရနောက်ဆုံးမရနဲ့လမ်းမရှိတော့ဘ
Nation made. Look how mama takes.